မတ်လ၁၀ရက်နေ့ကဒီမိုကရေစီပညာရေးပင်မသပိတ်စစ်ကြောင်းကိုအကြမ်းဖက်ဖြိုခွင်းတာကိုကန့်ကွက်ကြောင်းနဲ့ဖမ်းဆီးထိန်းသိမ်းခံထားရသူအားလုံးကိုအမြန်ဆုံးပြန်လုပ်ပေးဖို့တောင်းဆိုမှုအခမ်းအနားကိုမတ်လ၁၂ရက်နေ့ကနိုင်ရေးကူညီမှုအသင်းရန်ကုန်မှာပြုလုပ်ခဲ့ပါတယ်အဲ့ဒီခန္ဓာကိုရှေ့နေများကွန်ရက်ကကိုယ်စလဲတွေ88မျိုးဆက်ចောင်းသားခေါင်းဆောင်တွေ NNER ကကိုယ်စလဲတွေဒီမိုကရေစီပညာရေးလှုပ်ရှားမှုဦးဆောင်ကော်မတီကចောင်းသားတွေနိုင်ငံရေးစာပေအမှုပညာဂီတနယ်ပယ်ကပုဂ္ဂိုလ်တွေအရက်ဘတ်ဖွဲ့စည်းတွေနဲ့ပြည်သူတထောင်ခန့်တက်ရောက်ခဲ့ကြပါတယ်အဲ့ဒီပွဲကိုကိုယ်တိုင်မတက်ရောက်နိုင်တာကြောင့်တဝန်လွှာပေးဖို့ထားတဲ့ရွှေပါရမီတောရဆရာတော်အရှင်ဆန္ဒတိကရဲ့တဝန်လွှာကိုဦးကျော်သူကဖတ်ကြားခဲ့ပါတယ်ဒီလိုပဲဒီအစိုးရလိုနာမည်ခံထားတဲ့လက်ရှိအစိုးရရဲ့နိုင်ငံတော်အကြီးအကဲအာလုံးနီးပါးရဲ့အာလုံးနီးပါးနဲ့ဒေသဆိုင်ရာအကြီးအကဲအာလုံးနီးပါးဟာအာဏာရှင်လက်ထက်ကအစိုးရအဖွဲ့ကြီးထဲမှာဥပဆောင်ပါဝင်ခဲ့ကြတဲ့သူတွေဖြစ်လို့အာဏာရှင်လူထက်တဲ့လူပဲပြောရမှာပါနိုင်ငံသားတွေနဲ့နိုင်ငံသားတွေရဲ့ရင်းနှီးသက်ကြပါးရတာဗမီးရတာတွေဖြစ်တဲ့ကျောင်းသားကျောင်းသူတွေကိုရန်သူလိုသဘောထားခြင်းဟာမြစ်တာပြာဘေဘာမှုကိုခေါ်ထုတ်ပြပါရရောက်တဲ့အတွက်မြစ်တာပြာနေတဲ့နိုင်ငံခေါင်းဆောင်တွေဟာနိုင်ငံသားတွေရဲ့ကောင်းကျိုးဘယ်လိုနည်းနဲ့မှထိရောက်အောင်မြောက်ဆွမ်းဆောင်နိုင်မှာမဟုတ်ဘူးဆိုတာနိုင်ငံသားအားလုံးကနားလည်သဘောပေါက်ကြပါပြည်သူများခင်ဗျာဆိုတဲ့တော့ခွန်ဆက်စကားကိုရှင်내ကမပါတဲ့နေတိုင်းနဲ့အပေါ်ရန်ဟန်ပြမပြောဆိုသင့်တယ်လို့တာသမီចောင်းသားចောင်းလူရင်းဆိုတဲ့နှုတ်ခွန်းဆက်စကားကိုမိဘကောင်းတယောက်ရဲ့စိတ်မှန်တဲ့မေတ္တာမလုံးသားနဲ့ဂျူးနာကပြေဝစွာငွေငွေထွေထွေပြောဆိုနိုင်ဖို့ကိုလည်းလုံးဝဝင်မလွေးဝင်မလေးသင့်ပါဘာသာဆယ်ရည်လက်ပတော်လက်ပတန်းចောင်းသားတပိတ်ဂျမ်ဘက်သူဝဲမှုကိုအပြင်းအထန်ရှုတ်ချပါတယ်နောက်နောက်ဖြစ်ပေါ်လာတဲ့ငြိမ်းချမ်းစွာဆန္ဒထုတ်ပေါ်မှုများကိုအကြမ်းမဖက်တဲ့နည်းနဲ့ငြိမ်းချမ်းစွာလူကြီးလူကောင်းဆန့်စွာဒီမိုကရေစီနှီးကြမေတ္တာနှီးကြဖြည့်ရှင်းကြပါလို့လည်းအလေးနဲ့မေတ္တာရက်ခံပါလေမြန်မာနိုင်ငံသားအားလုံးမင်းကောင်းမင်းမြတ်ခေါင်းဆောင်ကောင်းရဲ့အမြန်ဆုံးတွေ့ကြုံဆုံစည်းခွင့်ရကြပါစေမေတ္တာဖြင့်အစဉ်ဆန္ဒပြုကြဒါအပြင်နေပယ်အသီးသီးကတက်ရောက်လာတဲ့သူတွေကလည်းအခုလိုပြောကြားထားပါဗျ။ဒီမှာအစုံတော့ဒါကျွန်တော်တို့ကလေဗရန်အကြမ်းဖက်မှုကိုရှုံးချတယ်ဝဲပါ။ရှင်းပါတော်တော်ဒီဖြစ်စုံစုံတော့ကြားတော့ကြားပါတော့။ဒါကျွန်တော်တယောက်ဖက်နေနဲ့ပြောရင်တော့လေဗရန်ရှုံးချမှုတစ်ခုတည်းရဲ့မကပဲနဲ့တနင်္ဂနွေလုံးမှာရှိတဲ့အကျန်းဖက်မှုမှန်မြောက်ကိုတင်ရအောင်ဆုံးချပါမယ်။ဘာလို့ပြောရလဲ။ကျွန်တော်တို့ဓမ္မဘက်မှာရက်တဲ့ဘယ်ဝဲနန်းလိုက်တဲ့ဆိုင်းစာများအနေနဲ့ကျွန်တော်တို့စင်ပေါ်မှာတတ်နိုင်ကြလားအလုံးလုံးနေရလို့ယူဆပြီးတော့အဲ့ဒီအကျန်းဖက်မှုမှန်မြောက်ကိုရှုံးချနေပါလေဆိုတော့ပြောပြရစေကျွန်တော်တို့ပြည်သူတွေဖြစ်ပါတယ်ကျွန်တော်အမှုပြညာကမှာပါပြည်သူအကြီးတဲ့တမင်ကိုစားပါပြည်သူပြည်သူကိုစားကျွန်တော်ပြောချင်တယ်ချစ်ခဲ့တဲ့ပြဿနာတိုင်းမှာဘယ်တော့မှတာဝန်ခံတာဝန်ယူမဲ့လူရှိကြပါဒါဟာအစိုးရပါလို့ကျွန်တော်ပြောပါအစိုးရရတဲ့ဟာကိုအစိုးရလို့ထင်ပြီးကိုယ့်ကိုယ်ကိုအစိုးရလို့နာမည်တက်နေတဲ့လူများဖြည့်ရှင်းပြီးကြပါတောင်းတာတွေကိုမီးတော်ဘုံနဲ့ထုတ်ခဲ့တဲ့လက်သက်တရားခံဘုရုလဲကုရိမပေါ်သေးပါဘူးကိုပါကြီးကိုတတ်ခဲ့တဲ့လူဘုရုလဲကုရိမပေါ်သေးပါဘူးဒေါ်ခေဝေကြဆုံးခဲ့ရတာဘုရုကြောင့်လဲကုရိမပေါ်သေးပါဘူးကျွန်တော်တို့ကြောင်းသားတွေကိုခုလိုမျိုးမတရားတိုင်းတဲ့နှိပ်စက်ခြင်းမှန်ကြတာအဓိတာဝဲခံပါလေတာဖို့ခံပါလေကျွန်တော်မေးတာကိုဖြေပြရပါတယ်။ကြံရတာကဥပနေတဲ့အညီဖြေရှင်းတယ်လို့ပြောနေတဲ့အတော်ရှိပုံပုံများကိုလည်းမေးပြခြင်းပြည်သူပြည်သားများသာလျှင်ဥပဒေကိုလိုက်နာရမှာပါလားခင်ဗျာ။ဥပဒေကိုကိုက်ွယ်ချင်းသုံးနေကြခြင်း။နိုင်ငံကိုအချုပ်မေးလို့နေကြတဲ့ပုံပုံများကပေါ်ဥပ
တွေကိုကိုယ်ပဲကျက်သုံးဖို့မိနေကြပါသလားကျမတို့နိုင်ရည်ကိုညီမတင်ရတယ်ပညာရေးလုပ်နေပါတယ်ပညာရေးလုပ်လာတဲ့အချိန်မှာလည်းတကယ်ပညာရေးကလုံးဝချွတ်ချော်ကြရအောင်ညီမတို့ဒီပညာရေးပြောင်းလဲရေးကိုတကယ်ဖြစ်စေချင်ပါအဲ့ပညာရေးပြောင်းလဲရေးကိုဖြစ်သွားတဲ့အထိဒီတိုင်းသူပြည်သားရဲ့အားလုံးမိဘပြည်သူတွေအားလုံးအိမ်တိုင်းမှာကြောင်းသားရှိမှာပါအဲ့မိဘပြည်သူတွေအားလုံးဝိုင်းဝန်းပြီးတော့ဆက်ပြီးတော့တွန်းအားပေးကြပါလို့ကြိုက်တွန်းရင်းနဲ့ဒီလိုချင်ပါအခုခန်းသားမှာတက်ရောက်လာသူတွေကပေမကျောင်းသားတပိတ်စကြောင်းကိုအကျန်းဖက်ဖြိုခွင်းမှုအပေါ်ကန့်ကွက်ကြောင်းနဲ့ဖမ်းဆီးခံထားရတဲ့ကျောင်းသားကျောင်းသူတွေနဲ့ပြည်သူတွေကိုအမြန်ဆုံးပြန်လွှတ်ပေးဖို့တောင်းဆိုကြောင်းလက်မှတ်ထိုးတဲ့ကမ်ပိန်းလည်းပြုလုပ်ခဲ့ပါတယ်လက်ရှိချိန်မှာပင်မကျောင်းသားတပိတ်စစ်ကျောင်းကကျောင်းသားကျောင်းသူတွေနဲ့ပါဝင်ဝန်ရင်သူတွေကိုတာယာဝတီအကျဉ်းထောင်မှာဖမ်းဆီးထိန်သိမ်းထားပြီးပုံမှန်၅ခုနဲ့တရားစွဲဆိုထားတယ်လို့သိရပါဗျ။